ကိုယ်တော်တော်ဘာနေပြီးအဲ့လိုလေးဆေးရပြေးတာနဲ့တပည့်တော်လည်းပဲဒါလို့တကားကြီးဒီဆေးရကနာမစိုးဘူးလို့ဒီတော့တိုင်ရင်တိုင်ရင်တကားကြီးကတော့ကောင်းသွားတာဗျာ။ဩဓမ္မဘုံ။အဲ့ဒီတော့သူကြီးသွားတောင်းတဲ့ခရီးကလူကလည်းဓမ္မတွေအကုန်မွေးပြေးတာနဲ့မရှိတော့ဘူး။ကန့်ရံကုန်ရောက်ရင်တော့ဒါလေးတော့ဖိုးကြော်တော့အဝေးကြီးပဲဗျာ။ဓမ္မဗျာဓမ္မဗျာဓမ္မဗျာ။ဆရာတော်ဘွဲတော်ဘလူခေါ်လဲဘုန်းကြီး။ဥဇောတိကလို့ခေါ်ရတယ်။ဘုံဥဇောတိကတက်တော့65 65ဝါရ45 45နေပြူကိုရင်ဘွားကဘယ်နှဝရရတယ်ဒီကဒီကိုရင်ဘွားက10ဝရောက်ဩတမတမကြည့်ပါဦးဆင်းနေဆင်းနေသားလောက်ကုနေသားလောက်ကနေစပြီးရမ်းဖြစ်တာတမဘုံဥသောတိကဒါပထမဆုံးပြောရင်တော့တပည့်တော်ရှင်မသီပြာဗုဒ္ဓဂုံကြီးပေါ့အကဓမ္မပေါ့အခုတပည့်တော်14ဝပေါ့73ဝမှာမဟာတရမလေးရလိုက်တယ်ပေါ့ဆိုတော့ပြီးတော့လှုပ်ဆောင်ချက်ကလေးတွေရှိရတယ်ပေါ့ထားပါတော့ဗျာတပည့်တော်ပထမဆုံးဘုံဘုနာလို့ဥချတယ်လို့အဆုံးမှခံပါလေဗျာအဆုံးမှပါဒီမှာကြားလို့မြင်လို့အဲ့လိုတန်လျာရှိလို့အခုဒီမှာတမိရှိရဆိုတာယောက်ျားလေးနဲ့မင်းကလေးမနေကောင်းတန်ငါနဲ့ကုန်ပြောလို့ရတယ်တပည့်တော်အဲ့ဒါကိုအဆုံးမှခံနိုင်တယ်အဲ့တော့ဘုမကဘုဇောတိကကြီးကဘယ်အကြောင်းမှသတင်းသုံးပြီးဘယ်မှနေတာတော့ဒီတော့နမောင်မြို့နဲ့ဒီဘရောချင်းကျောင်းဘရောချင်းကျောင်းဘရောချင်းရွာဘရောချင်းကျောင်းမှာပဲနေပါဩဘရောချင်းရွာဘရောချင်းကျောင်းကျောင်းမှာတန်ငါဘယ်လောက်ရှိလဲဘုမတန်ငါတပည့်တော်ယဟန်၄ပါးကိုရင်၄ပါးကျောင်းသား30ကျော်တော့ရှိပါတယ်哦哦ยันนี่ว่ากวนนี่ว่าจ้องมา30ซุซุเว่จ้องมา30ยันผิดหลอกดีล่ะเปียยันผิดหลอกดีล่ะสิแล้วก็ตะบี้รอผิดออกมวยน่ะผิดไปเลยเปียติมาติมาตะบี้รอมวยด่าๆแล้วยังอะยังมวยด่าๆตะบี้รอเสี่ยวอาคันนู้นตะบี้รออะไรเสร็จแต่จ่าไปแล้วตะบี้รอบาเบ็ดก็อาตันซ้อดองสิเนี่ยพี่ดอกี้เป็ดเปียอาตันซ้อดอ่ะไอ้ดอกบาริลงมาเลยตะบี้รอเสียด้านสามมวยออกที่ว่าอุษาเป้ไปแล้วตะบี้รอแทบผิดออกตะบี้รอถ้าจะโจ้ซ้าไปเปียก้าวมาเลยเปียบ่มองอ๋อအဲရဟန်းစာပေနဲ့ပတ်သက်လို့ငယ်လာကြည့်ဓမ္မစီရ။အမှဓမ္မစီရပြပါပြီ။ပြခဲ့သေးတယ်။ဩသာဓုပါဗျာ။တပည့်တော်အခုခင်းချုံတိုင်နေရငယ်ရန်လက်တည်းနဲ့ထိုင်နေတာများတော့လေ။ဟိုအမှန်တကယ်စာလည်းမကုန်တယ်လို့အဲအတိလည်းမစုံတာများတယ်။အမှန်ပါဗျာ။အဲ့ဒါလေးပဲ။ဓမ္မဓမ္မ။တပည့်တော်တို့ကဓမ္မစီရပြီးရောဆိုရရင်ဒီတော့250လောက်အနှစ်စိတ်လောက်ကျူစား။ဟုတ်တယ်ဗျာ။တော်တော်ကျူစားရတယ်ဓမ္မဓမ္မ။ဘယ်မှာပဲကြောင်းတက်ခဲ့သေးလဲရန်ကုန်မန္တလေးပဲမှာ။ဒီတော့မစောနာဆိုတော့ဒီကောင်နဲ့တက်ဆိုင်တဲ့ဥစ္စာတော့တောင်တန်းသာသနာပြုလို့ကြောင်းတိုင်ဘုန်းကြီးတို့ဓာရီတက်ပါလေဗျာ။ဩတမတမတမ။ဒီကောင်လည်းကိုဓမ္မသရီကတော့မပြီးတော့ဘူးဆိုပြီးတော့ရတာပေါ့ဗျာ။ဒီကောင်နဲ့တန်ရန်။နောက်ကျဒီကောင်နဲ့တစ်ဖက်ကစာချတရားဟောဒီကိုလည်းလုပ်ရင်းနဲ့ကံအားလျော်စွာအသက်50မှပဲဓမ္မသရီကပြီးပါလေ။ဩသာဓုပါဗျာ။မမလျှော်တော့ဆွဲနဲ့ကျူစားတာဒီကောင်မကွေးရစင်မတို့တို့နန်းပေါ့ဥစ္စာဘက်ကကျွဲဖို့ဆရာတော်ပေါ့။ဆရာတော်ကြီးဖြစ်တဲ့ဆိုရင်ဘုန်းကြီးဆိုရင်ဒီကောင်ကိုသူရအောင်ချတာလေ။ရှင်မတက်တော့80 80ကြီးစော်သွားတာပဲ။အခုဆရာတော်ကြီးပြန်လုံတော့မူသွားတယ်။ဒါတပည့်တို့ဟိုမကွေးမျိုးကန်းနာကလေ။အဲဗာလေဘုံဘွဲတော်ဘသာဖျားမိတော်လို့မိ။ဆောင်းပါတော့ဗျာ။ဆိုတော့တက်တော့50မှာဓမ္မစီရပြီလေဝမ်းသာတယ်ဗျာ။တပည့်တော်ဟိုလိုပေါ့ဗျာ။ဒီကျန်တဲ့လက်လာပါဆိုတော့ကတပည့်တော်တို့ကိုယ့်အမအကြီးချင်းရှိတိုင်းတမန်ကျောင်းဆိုလည်းမခက်ခဲပါဘူးဗျာမှန်ပါဗျာကျောင်းဆိုလည်းမခက်ခဲဆိုကိုယ်နဲ့တန်တန်ပေါ့ဗျာတပည့်တော်ကတော့ရန်ကုန်မြို့မှာအလဲကောင်းနေချင်းပဲလို့တပည့်တော်ကမပါဘူးလေဗျာဒါပေါ့ဗျာဒါတော့ရောင်ရဲနေဖို့လိုပါတယ်တမန်ဗျာရောင်ရဲနေချမ်းသာမှာပဲမရောင်ရဲဟင်တမန်လောင်းနေတာတမန်တမန်တမန်အရှင်ပြကခုနပြောဆုံးမပါဆိုတာလည်းဗျာအရှင်ပြရောင်ရဲနေလို့တာအရှင်ပြဒီစကားပြောတာတမန်ဗျာမရောင်ရဲနေတဲ့ပုဂ္ဂိုလ်ကြတော့အရှင်ပြဘန္နဝါတော့စင်ဟာတပည့်တော်45ပါတပည့်တော်46ပါသူကအခုကြည့်ညခံရင်အဲ့ဒါမျိုးတွေဒီတော့အများကြီးတွေ့ရပါတယ်ဗျာမှန်ပါဗျာဒီကဟဲကြီးချန်ကြီးနဲ့ဒီပြီးတော့ကြတဲ့အခါကျတော့ကိုယ်နဲ့မတိတယ်လို့ဆိုလို့ရှိရင်လားမတိတယ်လို့ဆိုလို့ရှိရင်ရဟန်းတန်ခါအရှင်ဘုရားဘဏ္ဍာရောက်ပါတယ်ဗျာဒါပေါ့ဗျာတင်ပါဗျာတင်ပါဒီတော့ငယ်တဲ့ကြီးတိဖြစ်စီကြီးတိဖြစ်စီဒါအချိန်နဲ့ကြည့်ပြီးမေးရပါတယ်တချို့ကြတော့မဟုတ်ဘူးဗျာတင်ပါတင်ပါရှိတယ်ရှိခိုးခံရင်ကြတာရှိတယ်အပူသောခံရင်လားအပူသောခံရင်လားတင်ပါတပြီးတော့အဲ့လိုမဟုတ်တင်းနေရရောက်ရင်မမေးတော့ဘူးဗျာတင်ပါတင်ပါတပြီးတော့နံပါတ်1ဖျားဥတ်တယ်ဟုတ်လုံးတနာလုတ်တယ်အဲကျန်ရှင်ပြပြီးအရှင်မဒီမှာထားအရှင်ပြမေးလို့လားမမေးတပြည့်ဥတ်လိုက်ပါပဲတင်ပါတပြည့်တော့မှအရှင်ပြဥတ်တယ်လို့တပြည့်တော့မှခေါင်းကြီးရော့မတော့ဘူးတင်ပါတင်ပါတင်ပါတပြည့်တော့ဒါနဝန်ထမ်းကတပြည့်တော့ကိုကဥချခံမယ်အပူဇော်ခံမယ်ဆိုဟာအရှင်ပြကတော့ရရပြီလေဆရာတင်ပါတပြည့်တော့လာအောင်ပါတင်ပါတင်ပါအဲ့တော့တပြည့်တော့ခုတာနာမှာတပြည့်တော့ဂါရဝတရားကြီးကနေလာတင်ပါဗျာဂါရဝတရားနေတော့လိဝတရားတရားဆိုတော့ဝေးကုန်တင်ပါဆရာတင်ပါအနည်းကောင်တဲ့ခါကျဘာဖြစ်လို့ဆိုခုနကရလို့မဟုတ်ပါဗျာရလို့မဟုတ်ပါဘူးသူရလို့ကြည့်မှာအကြောင်းပေါ့ဒီကိုတော့ဘာညာလာဝတ္တရာဒီလိုလာရှိနေမမလာဝတ္တကရအကြောင်းပြောပြီးအပြစ်ဒီတင်မတဲ့ဣဒ္ဓရာမစ္စရိယကြီးကထွက်လာတဲ့အဲဖြစ်လာတာပေါ့ဗျာတင်မတင်မဒ
ဒါကြောင့်အော်သူဒူတီလုပ်နိုင်မလားဆိုတဲ့သူ့ရဲ့ကောင်းကွက်ကိုမမြင်နိုင်ဘူးဗျာမှန်ပါဗျာအဲ့ဒါရှိတယ်တမပါဗျာအတပီတော်လည်းကိုကြည့်ရောမှာဆိုလို့ရတပီတော်ကြည့်ရောမှာဆိုလို့ရတပီတော်ကအသက်50ပြည့်မှကံအားလေဆိုကိုကြည့်ရောကိုပြန်ရောက်တဲ့ခါကျတပီတော်စူးစားလိုက်တော့ခမ10နှစ်ကျော်ကျော်လေးပဲရှိပါတယ်ဩတပီတော်ကြည့်ရောမှာ10နှစ်မှာ10နှစ်တန်းတစ်ခုမှမှာဆရာအောင်လည်းသူတယောက်မှာပေါ့ဗျာဩအဲ့လိုရှိတယ်တပီတော်ကလောကီဘက်မှာလောကုတ္တရာဘက်ကတပီတော်တော်တော်လေးသမထရိယာတွေပြီးကြံစွဲတွေဖြစ်တဲ့ပုံကိုယ်တွေတရားပြီးတော့မြို့မှနေတော့တာလောက်ပြလိုက်တယ်တမန်ကိုတော့နေရကြတပြီးတော့စဉ်းစားတယ်တော်လူတော်သားတွေအတိညာခေါင်းပါတာဘာလို့ခေါင်းပါလဲဒီကဖြစ်စားတယ်တမန်တမန်အတိညာမတက်လို့မှန်ပါဗျာတမန်အတိညာတက်အောင်ဆိုပြီးတော့ဒီကဧကတရားရှိတာစိုက်ထုတ်တမန်တမန်တမန်စိုက်ထုတ်တော့တပြီးတော့စီမံကိန်းနဲ့ပေါ့ဗျာကိုကလည်းအင်္ဂလိပ်စာလေးသင်တယ်ကိုတက်လာတော့ပေါ့မှန်ပါဗျာတပြီးတော့သင်တယ်အင်္ဂလိပ်စာလေးတွေကသူတို့ဟိုဘက်မှာပြောဘောရာကရောက်တဲ့ခါကျတပည့်ကလေးတွေထိတ်ကြိုက်ပြီးနေရတာတာရတာရတယ်မှာတပည့်ကလေးတွေယဉ်ကျေးမှုပါလေဗျာအင်္ဂလိပ်စာကြတဲ့တပည့်ကလေးတာတယ်လို့တော့မပြောလို့ဘဒူနဲ့ရှင်ရှင်ရှင်နိုင်တဲ့အဆင့်ရှိတယ်တမန်တာတော့မတာဘူးပဲရှင်ဘဒူနဲ့ရှင်ရှင်ဆရာပေးတဲ့အင်္ဂလိပ်စာလည်းလိုက်နိုင်တယ်တမန်အဲတပည့်ကလေးတွေဒိမ်မိုင်းရရှိတယ်တပည့်ကလေးလေးရေးကောင်းတဲ့ခါကျတော့တမန်နမရိယာထွက်လာတယ်တမန်တမန်တပည့်ကလည်းအစိတ်ရရင်တော်ပြီဆိုမွေးချရတာအစိတ်ကဘိုးကွက်ဆိုပြည့်သွားတာဗျာဩတပည့်ကကြီးွားတပည့်ကကအင်္ဂလိပ်စာလေးတွေတင်ပြလိုက်တဲ့ခါကျဘာဖြစ်လာအောင်ဆိုတပည့်တော်ယာယုံလုံးကပြီးတော့9ယောက်ဖြင့်3ယောက်တော့အောင်7ယောက်တော့ဖြင့်9ယောက်တော့အောင်ဆိုရာယုံလုံးကတက်တယ်လာတာဆိုရွာရဲ့ဂုံဆောင်တာပေါ့ဗျာရွာရဲ့ဂုံဆောင်တာတင်မတင်မတင်ခုနတရောပြောလို့ပေါ့ဗျာရွာရဲ့ဂုံဆောင်တဲ့ဥစ္စာအော်ဒီကတော့ဒီလိုလုံနိုင်မှာလားဆိုရဲ့ခုနပြောလို့အကောင့်မမြင်နိုင်တဲ့ခုနပြောလို့အိတ်တမစရာတက်လာအပြစ်တွေရှာဟင်ရကြည်တန်ကနာကအမှုတွေဆင်ဒီလိုအဲ့လိုဖြစ်နေရတယ်ကြာကူကမလုပ်တော့ဘူးဆိုဒီလိုတွေ့တာ။အော်။နောက်ကျတော့ဟိုဘလူပြောလာဟာအရှင်မြတ်ငါမလုပ်ကအဲအရှင်မြတ်မလုပ်တော့မလုပ်ပါနဲ့တဲ့ဒီလိုကလေးတွေအရှင်မြတ်သင်ပေးလို့ရတယ်ဆိုတော့နည်းတဲ့စမဟုတ်ဘူး။တင်မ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 တင်အရှင်မြတ်လုပ်ပါဆိုတာတပြီတော့ခုကိုပြေယောဂါကတန်းရင်ပြေဒီချင်ဒီဘက်မှာကလေးပေါက်တာလေးတွေရှိပါတော့လေဗျာ။ဘုရားမွေးရချူနတ်တော့တင်မတင်မတင်မရောအင်ဂျီဘယ်လောက်ရှိလဲဘုံဟာအင်ဂျီတပည့်တော်ကတော့ဘာလောက်ပဲရှိပါ180 200နီးပါးလောက်ပဲရှိ200နီးပါးလောက်မှာကြောင်းအောင်ဘယ်နှကြောင်းဖြစ်နေသေးလဲဘမဖီကထုံးကန်တိုင်းကိုကတပည့်တော်ကခုနပြောပြလာပတ်သက်ကရညားလာတဲ့ခါကျအခုတကားရရောပေါ့ဗျာတကားရတပည့်တော်ကလုံးရကောင်အောင်သူတို့ကတဘောမပေါက်နိုင်မင်းနဲ့ဖုန်းဒီဖုန်းကြီးလောက်တာကိုဘာဖြစ်ဖြစ်ကောင်းတာဆိုလက်မခံနိုင်တဲ့ခါကျတော့သူတို့ကခုတော့ကြောင်ခွဲဆောက်ခြင်းတဲ့ပုံစံရှိတယ်ဗျာ။ပြဿနာရေဆိုင်နေရတယ်။တင်မတင်မတင်မ။ပြဿနာရေဆိုင်နေရတဲ့တင်မလာသူတို့ကဒီပြီးတော့ဘာအတ္တစီးပြီးလုပ်တဲ့ခါကျတော့ခုချိန်ကြီးအောင်တော့ကြောင်းအောင်မပြတ်သေးပါဘူးဗျာ။ဩတကြောင်မရှိသေးတယ်။အခုတော့တကြောင်လို့ပြောလို့ရပါတယ်ဗျာ။ဒီကရကြည်တန်ခါနာကဥပ္ပရာလည်းဖြစ်တယ်။ဩတမန်။ဒိုင်းနဲ့ပတ်သက်လို့ဒီပြီးတော့အကြံပေးကြတာပေါ့ဗျာ။ဒီပြီးတော့တော်တွက်ပါ။အရှင်များဒီပြီးတော့ကြောင်တယ်။တည်တဲ့နောက်တော့တည်ချင်မှတည်မယ်။ဆိုတော့ဒီပြီးတော့မကွေးသားစနေပြီလားတပည့်တော်မကြည့်သားလို့ဒီဘူးဗျာဟာတပည့်တော်ဒီစီးအကြောင်းပြပြကိုတော်တပတ်ဒီဟိုခတ်တော်ဘက်ကကိုတော်တပတ်ဒီစီးလေးဝေတာနဲ့တပည့်တော်လေသူရလာတဲ့စီးလေးကိုတပည့်တော်ကြံရံများဒီဘောတကာကြီးတွေတပည့်စီးရလဲမတိုက်နိုင်တော့သူကပုံမှန်လားနေကြတပည့်ရင်းနေတော့တယ်လားတော့တကာကြီးအင်းဒါဒီစီးနဲ့ပြမှားစားမရှိဘူးလေသူကအများတော့ဗျာဟောဟောနေတာအကြောင်းလာတယ်ဟောဟောနေတာဒီကအကြံရံများတိုက်ချတာတင်မတိုက်လိုက်ကြရရမကြဘူးဗျာထိုးတော့ကုန်တော့တကာကြီးကတော့ကောင်းတော့လန့်လာတာအင်းဟုတ်ပြီတင်မတင်မအဲ့ဒီကလန့်တောင်းတာလန့်တောင်းလိုက်ကြရလာယူလေဒီကသွားယူတဲ့အချိန်ကျတော့ကောင်းတော့ဒကမတွေပြေးပြတော့မကြံတော့ဘယ်ဘုန်းကြီးရတော့ဟိုဖက်တော်ဘုန်းကြီးဗျာနမသမီးဟိုဖက်တော်ဘုန်းကြီးဖမောဥစားလုတ်ပေးတဲ့ဘုန်းကြီးနဲ့တူတယ်ဟုတ်တယ်ဗျာဩတင်မသမီးစားတတ်ပြီတပင်းတော့အစရပါတယ်ဒီကဒီကတင်ငယ်ချင်းနေပါဩကျောင်းလဲသူကျောင်းကောင်းတယ်နော်โอ้เดมาเดมาเพดอเสียวเนี่ยก็ Facebook ก็เนี่ยน่ะเว้ยก็จี้ปิสกาเปียวอูบ่าเลยตูจองญีสุดรอกูโหจองญียะคันคั่นกันนี้ตูลุกถาบ่าเลยเดมาเดมาอ๋อเอ้ยตะมี้เอ้ยลุกไปไล่ปองดิพี่รอมาเลยไอ้ลูกบ่เผียตูซี้ตางวงงานเนี่ยซี้ปิสิดิโอตูเว้ยลุกไคเนี่ยตอวินนี่รออย่าเลยมาปาจีมูนี่ damage ดิซี้เนี่ยคุณน่ะเอกิยะทูเดเอ่อเสียกูนี่มิวอูโกเทมบอตูอภเฝดิลุกจายเนี่ยตูรออะพ่อมงลารุพี่รออินเทอร์เน็ตฟิวซ้ํามาบิวไล่ดาပြုလိုက်တော့မန်လေးတို့မုံရတို့ကလည်းတပည့်တော်နဲ့ပတ်သက်တဲ့တရားဓမ္မတွေအားဖုန်းတပည့်တော်ရယူပေးဦးဆိုတော့ပို့ဖို့ပေးတာသူတို့စီကအပြန်ကားကြီးဝင်ဖို့အဲ့လိုလုံနောက်တော့တရား200မနိုင်တော့ဘူးအဲ့တော့4-500တောင်အခုကိုတပည့်တော်သိမ့်ချီလူရတော့ပေါ့တပည့်တော်ဒီကြောင်းထဲမှာပဲချက်တော့တာပေါ့ချက်တော့လေတပည့်တော်မနစ်ကဒီအချိန်ပေါ့အဲကထိန်ကာလမှာသူစားကထိန်ညတပည့်တော်ကထိန်မရှိဘူးဗျာဘုရားစီလေကြော်ညာကူမလာသေးဘူးဒီရာနာမကြီးတမင်ကဘုန်းကြီး
နာမည်တော့ကြည်တယ်အထိမ်မရှိဘူးဟုတ်ပါဘူးဗျာအဲ့တော့မဟုတ်ပါဘူးဒါအရှင်ပြားရဲ့ခုနပြောလို့ပြဒီဘက်ကကံလေးရောအတိတ်ကံမပြည့်စုံပေါ့ဗျာဒီလိုလည်းအဲ့လိုပါပဲတင်မတင်မတင်ပြောလည်းအဲ့လိုပါပဲတင်မတင်မတင်အဲ့တော့ဒီလိုအတိတ်ကံကိုမကထိန်ပြီးခဲ့ပြီဘုံဘုံကထိန်ပြီးခဲ့ပြီလားမပြီးသေးဘူးဗျာဟုတ်လားဒီတော့ဆက်တော့နေမှာတော်တော်လာဆက်ရှင်မမရက်ရဒီမရက်လည်းမရဘူးထားပါတော့ဘုံဘုံရဲ့အဓိကကဟိုဒီပြည့်တော်ကဟိုမနစ်ကအဲကထိန်ကိုအဲအဲသံမလုံးလာပြီးနေလှုပ်တော့လာပြီးနေမှာလှုပ်တော့ကြတော့အဲသူတို့အဖွဲ့လည်းအားတဲ့အချိန်ဆိုဒီမှာစအစီကျူလိုက်တာအဲလာပြီးမှာကျူတဲ့စီလည်းဖြစ်တော့ဒီပြည့်တော်စီကတော်တော်ကောင်းပြီးတော့ဒီလိုတောက်လျှောက်ကျူတာအဲသင်းကိုဆယ်ချီးပြီးကျူပစ်တာရှင်သင်းဆယ်ချီးဆိုဘယ်လောက်လူအောင်စဉ်းစားကြည့်တအားကျူတာတစ်ခါဝင်အဲ့မှာဒီဗျာစီရောင်းတဲ့ဌာနကိုသွားဝင်တစ်ခါကာကြီးနဲ့နှစီသုံးကြီးတိုက်ကြအဲ့လိုလှုပ်လိုက်တော့လက်ကြံလေးရှိနေတာသူရှိသေးတယ်အခုပြန်ဝင်များတော့ဒီဆေးကျူတဲ့အတွက်ဆေးတိတ်ကို၄သိန်းနဲ့၃သိန်းရောက်ဟုတ်တယ်လားတန်၃မျိုးလောက်စားရတာအဲ့တဖုံနဲ့တော့၅သိန်း၆သိန်းရတယ်တပြည့်တော့ခုဖြစ်နေတာဒါပေမဲ့လက်ထက်မှာလက်ကြံလေးငါကျိုးတော့ဒီအခုတောင်းလာရင်းကြငါစကျုံမဲအောင်းမိထားတယ်ဒါသမီးဒီကလေးမပဲသူကစီစဉ်တာဖုံဖုံနဲ့တပြည့်တော့တောင်းလာရင်းကြကျိုးအောင်မဲတဲ့မနစ်ကကျူလိုက်တာအရှင်ပြားရဲ့ဒုတိယကိုဝေလန်ကိုတော်တော်လူလဲရတာအာနာသိမ့်နေတဲ့အချိန်မှာတအားအလူပါဆုံးမဲသိမ့်လဲသိမ့်လဲကောငါတော့ရက်ကိုသွားတရောက်မှမလာတော့ဘူးဖုံဖုံကြီးရတယ်သမီးကအောင်နော်သမီးလာကလေအေးအေးသမီးကလေလေလာလာဒီနားမဲ့ချလိုက်ဖုံဖုံပေါ်ပေါ်ချလိုက်ရတယ်ကဲနိုင်ရှင်မအဲ့ဒီကအီးမခုံယူခုံယူသမီးခုံယူလိုက်ခုံမမမဒကာကြီးမရတော့လဲနမောက်တာပဲလားဟာဒီကမင်္ဂလာတော့ဗျာဟောဖုံဖုံမောင်းလာလားကုသမဟုတ်ဗျာသူမောင်းလာပါဗျာอ๋ออ๋อมุ้งนี่ก้าพมุกาล่ะอ๋อดกากาอ๋อไม่ตู่ออกนี่พมุวะก้าปาลายมาลูกไอ้တော့โอ้เผ็ดตองอ่ะเสี่ยวเนี่ยเนี่ยตื่นเนาะပြောไล่ป่าวตะบี้တော့ซีโอพมุวะบลูก้องเนี่ยลูกเล็กขันไล่ตาရှင်เมียวซ้ําไม่ดีล่ะพมุวะตะบี้တော့ซ่าเลยเผียเออไอ้တော့บาทุจ้ามุชีบาทุจ้าคือตะบี้တော့ลูกจ้าเนเน่โหตันเมียนเนี่ยปกกูจ้าได้กะจ้าไม่ติดตาคุณน่ะดกาอีป่าวเอ้ยหุบดกาอีอ่ะคุณน่ะပြောจ้องล่ะอะเผียฮ้อๆๆใส่นะดิมาตะบี้တော့เนี่ยดิเปลี่ยนซีเลยไม่ตัดหน่อยဒီဟာလေးတော့အလကားလေးရထားတယ်။အလကားလေးရတယ်ဗမာစီးဆိုတဲ့ပြည်နဲ့တပည့်တော်ကဆေးတဲ့အညွန့်တိုင်းပါတယ်တပည့်တော်ကာကလေးဖြောဖြောပြီးသူ့ကိုတိုက်တယ်ဗျာ။ဩပြည့်တကမာကြီးတယောက်လည်းရှိတယ်ဗျာ။အဲ့တကမာကြီးကတော့ဘယ်လိုကောင်းတော့ဆိုရင်တပည့်တော်တို့ဟိုသေးတူပေါ့ဗျာ။တင်မတင်မသေးတူကတပည့်တော်လည်းတင်းကြီးပဲရွတ်အကောင်လို့ဆိုတာဖြစ်လာတယ်ဗျာတပည့်တော်လည်းကြာရံများနဲ့လားတကမာကြီးကတော့အေးအေးလမ်းဆန်းလာပါတယ်ဗျာ။ဩအဲ့ကြောင့်တပည့်တော်ကပင်မခံပြီးတော့တင်မတင်မတင်မဝေးပြတင်မတင်ဝေးပြကောင်းလာနေတော့ဝေးပြတင်မတင်မဟောသင်းလူကိုရှင်သေးတဲ့ဆေးဆိုတော့လားတော့ပါဘုံဘုံသင်းလေး၅၆အကုန်လုံးတောင်တချို့မရှင်ဘူးလေအဲ့ဒါပဲအေးအေးအေးဒီကဟိုသူကလည်းဒီတော့ဒီလိုအဆင်ရောက်လာအောင်အပင်မခံလာတာတင်မတပည့်တော်ဒီဆေးဖို့လည်းမပင်းနဲ့တင်မတင်မဆေးဖို့လည်းမပင်းနဲ့ဒါလေးကတော့ဘာကကြတယ်တင်မတင်မတင်မအဲ့ဒါဒီတော့မဖြစ်မနေဟုတ်တယ်ဗျာဒီကောင်ကိုလေပထူရဝတ်တေသောဝါရောဆိုတာကြီးလေးပါပေါ့တပည့်တော်ဘီအစီဇူးနဲ့ကြောင်းမိတယ်ဗျာပြောလိုက်ရင်လည်းကြောကြောလေးပြောရမှာပေါ့ဆိုတော့ဟိုဒီသဘောတရားလေးကိုလိလာတဲ့ခါမှာခန္ဓာကိုယ်ထဲမှာလိုအပ်တဲ့အာရဒတ်တွေကိုဖြည့်ဆည်းတာဖြည့်ဆက်တယ်ဆိုတော့တပည့်တော်ခန္ဓာကိုယ်မှာကျန်တာကြီးဖြည့်ဆက်မယ်ဗျာဒါပေမဲ့အဲတပည့်တော်ဘယ်လိုမှမဖြည့်ဆက်နိုင်တဲ့အာဟာရတွေရှိတယ်ဥပမာဆိုတော့တပည့်တော်ကလိုရင်းကိုဘယ်လိုမှမရှိကြအောင်ဘာကြောင့်လဲကလိုရင်းရှိရင်အဆိတ်လိုထင်တာဒါပေမဲ့အခုတပည့်တော်ရှိတဲ့အမိုနီယံကလိုရိုက်ကိုရှူလိုက်တဲ့ခါဟောအဆုတ်ကြီးချောက်ပြီးတော့ဒီမှာထိတ်ကနာကြီးပျောက်တယ်ကိုဘက်ကိုနိုင်သွားတယ်ကိုဘက်ဘိုးဒီရင်မထက်ဝင်သွားတယ်ကလိုရင်းကတခါတည်းတက်တယ်လို့ဖြစ်သွားတယ်ကလိုရင်းကတက်တယ်ဆိုတာအမိုနီယံကလိုရိုက်တွေကိုအဲရှူလိုက်တဲ့အခါမှာအဲ့ထဲကကလိုရင်းကခန္ဓာကိုယ်မအောင်ထားလိုက်တော့အဆုတ်ကြီးချောက်လာတယ်သူတို့သုံးနိုင်ရတာပေါ့တေချာတစ်ခုကထိတ်ကနာကြီးချက်ချင်းပျောက်ပြီးတော့ကိုဘက်သမားကြီးကယောဂကျင်းသွားကြတယ်အဲ့ခါမှာအသက်ကြီးလာတဲ့လူကြအခုအရှင်မြတ်ပြောလို့ပဲအနှဲငယ်လို့နည်းနည်းလေးစားလိုက်အောင်နဲ့ချက်ချင်းကိုတိတာကောင်းလာတယ်လန်းလာတယ်တအားမမောတော့ဘူးခန္ဓာရင်ရှိလာတယ်အဲ့ဒီထက်မှအဆိုးဆုံးကင်ဆာပါပျောက်သွားတယ်ဘုံဘုံအဲ့ဒီတတိယကကြိုက်ကျွေးလိုက်တဲ့ခါကျတော့တောင်းလေးကကြောင်းလာတာဗျာအသားကြီးအသားကြီးပါမှတင်မတင်မသူပြေးလာတာဘုံဘုံတကကြီးနာမည်အတူတူဟုတ်အောင်ကြီးတဲ့ဩဖခင်ဘုရားဟုတ်ပါဘူးဗျာဒီကအဲ့ကြောင်းမှာဘုရားပုံမှန်ဗျာဩပုံမှန်သူကပုံမှန်လာနေကြဩပုံမှန်လာနေကြောင်းတက်တော့ဘလောက်ရှိဘလုံးတက်တော့80ကျော်ယူနေပြီဩဘုံဘုံနဲ့ကြီးတာဗောတင်ဘုံဘုံရဲ့ဖုန်းနံပါတ်ကလေးများရှိလားမသိရပါဗျာပြောပါဦး3965 3965 3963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 
တို့နမ်းမောက်ကြတော့အရှိပဲလက်လာပျော်ပဲသွားရင်လာမြောက်မြောက်ပဲလက်ပြမြောက်လက်ဆိုတော့တို့ဟိုးစာဟိုဘာတော့မမဟိုဘလို့ပဲလေဘော်ဒီပင်ဘော်ဒီဘော်ဒီဆိုရတဲ့တပြည့်ရခေါ်စကံမှာပဲဗျာအော်ဘော်ဒီကနေတပြည့်ရအော်ခရံချင်းဆက်လမ်းတိုင်းလာလို့ရှိလို့ရှိရင်အော်တန်ရောက်တယ်ဗောဦးတို့တို့ကြောက်ပြောင်းမဲ့ဆင်းလိုက်ရင်အဲကြောက်ပြောင်းမဲ့မဆင်းနဲ့ဗျာမိတ်တွေလာဘက်ကိုချိုးရမှာအော်အဲဒီရောဘော်ဒီရှင်းနာကြတော့ဒီရောလမ်းလမ်းဝဲလေးရှိမယ်တင်းမတင်းမလမ်းဝဲရှိတယ်ဒီအရှိပဲလမ်းတင်းမတင်းမခရံချင်းဆက်လမ်းကိုလိုက်ရမှာတင်းမတင်း